မင်္ဂလာပါရှင်။နိုဝင်ဘာလ14ရက်အင်္ဂါနေ့ရွှေရံခွဲအထူးကြပြည်တွင်သတင်းများကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစားတင်ဆက်မယ့်သတင်းကတော့ရသေးတောင်မြို့နယ်ရှိနေသားဆောင်ရဲစခန်းအချို့ကို AA အဖွဲ့ကဝင်ရောက်တိုက်ခိုက်မှုဖြစ်ပွားတဲ့သတင်း။ရခိုင်ပြည်နယ်ရသေးတောင်မြို့နယ်ရှိဒုံပိုင်းနဲ့ချင်းခါလီနေသားဆောင်စခန်းများကို AA ကနိုဝင်ဘာ23ရက်နေ့နဲ့ပိုင်းတွင်ဝင်ရောက်တိုက်ခိုက်ပြီးတိုက်ပွဲဖြစ်ပွားနေတယ်လို့သိရပါတယ်။လက်ရှိတွင်ဒုံပိုက်နေကြဆောင်ရေစကန်အားအေအဖွဲ့ကဝင်ရောက်ထိ ंछ ုပ်ခဲ့တယ်လို့သတင်းဌာနအချို့ကဖော်ပြထားတာကိုတွေ့ရပြီးတိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူး။ဒါအပြင်စစ်တွေမျိုးအဝင်ထွက်ပါဝင်စစ်တွေရန်ကုန်ကားလမ်းပေါ်ရှိစစ်စရေးဂိတ်များအားတပ်မတော်ကဖျက်ဆီးသွားလာခွင့်ယာယီပိတ်ထားကြောင်းဒေသခံအချို့ကပြောပါရယ်။ရခိုင်ဘက်မှာတော့နေကြဆောင်ရေကင်းစကန်တစ်ခုဖြစ်တဲ့ဒုံပိုက်ရေကင်းစကန်ကိုမနက်9:00လောက်ကအေအနေနဲ့ဝင်ရောက်စီးနှင်းတိုက်ခိုက်တာမျိုးဆောင်ရွက်ခဲ့တာရှိတယ်။ကျွန်တော်တို့အနေနဲ့ကြီးကြီးပူပေါင်းဆက်ဆံပြီးချိန်မုံးလျက်ရှိရလို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စောမင်းထွန်းကပြောကြားကြောင်းသိရပါပါရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့တီဘောမျိုးနဲ့အကြောင်းမဲမျိုးကိုဆက်သွဲထားတဲ့မိုင်းခွဲဖြစ်စီခန္ဓာအသောကျင့်တိတရာတူကြတဲ့သတင်း။ကျင့်တိတရာဟာနိုဝင်ဘာလ12ရက်နေ့နံနက်ပိုင်းကမိုင်းခွဲဖြစ်စီခံရမှုကြောင့်တရာအခန်းတစ်ခန်းဖြစ်စီခဲ့ပြီးနောက်နိုဝင်ဘာလ13ရက်နေ့နံနက်ပိုင်းတွင်တရာမှာကြိုးကြခဲ့ကြောင်း၎င်းတရားကြိုကြမှုနဲ့ဆက်လင်းပြီးတီဘောမျိုးရင်းဒနေအမများလိုက်ဖျက်နေသူများကြောင့်ဒေသခံများစိတ်ပန်းဆန်ရှုပ်ထဲမှုများခံစားခဲ့ရတယ်လို့တီဘောမျိုးနယ်ဒေသခံများကပြောကြားကြောင်းသိရပါဗျ။တရားကိုကြိုအောင်လုပ်သွားတဲ့ဒီအပေါ်မှာဒနေအမတွေကိုထပ်ဆင့်ဖျက်နေ TNLA ကမြို့တစ်ခုလုံးကိုဝင်သိမ်းပြီးဆိုပြီးတော့ဖျက်တော့ဒေသခံကလေးတွေကအဆကြောက်ကြတာအခုတီဘောမျိုးမကအရင်နေ့တွေလိုတော့မဟုတ်တော့ဘူး။နည်းနည်းတော့ခြောက်ကန်နေတယ်။ဆိုင်အချို့တော့ဖွင့်နေဆစ်ဆောင်နေသူတွေလည်းနှီးစက်ရရွာတွေဘက်ကိုဆစ်ဆောင်နေကြပြီးမနေ့ကတော့ဒီနေ့ကမနေ့ကပြစ်ခတ်တန်းတွေကြရတယ်ဒီနေ့တော့အခုချိန်ထိငြိမ်နေတယ်ဒီလိုအချိန်နေမျိုးမှမတိကြပဲတရင်အမာတွေမပြောစီခြင်းမဘူးလို့တီဘောမျိုးကတူကပြကြကြောင်းသိရပါတယ်တက်ခတ်မှုအပြီးတီဘောမျိုးမှာအပြစ်မဲ့ရက်သားပြီးသူအများစုကအုံရင်ဆုံးခွာပြီးနေဆရာကျွာများတို့စေဘေးရှောင်ကြကတချို့မှာဘောကျူဖျားဝင်းတဲ့တို့စေဘေးရှောင်ကြကြောင်းသိရပါတယ်ဒါအပြင်ကြောင်မဲတီဘောကြကျင်တီကျွာနဲ့အနီးတဝက်ရွာများနဲ့ဘောကျူရေပူစမ်းနောင်အန်းပေမနာချောင်းဆောင်လွေခေါ်ဘူခါနားခေါ်ကြွေရများရှိအယက်သားပြည်သူများကစစ်ပွဲကြီးများဖြစ်ပေါ်လာမှာကိုစိုးရိမ်ထိလဲနေကြကြောင်းသိရပါရဲ့ရှင်။နောက်ထပ်တင်ဆက်မယ့်သတင်းကတော့ရခိုင်ပြည်နယ်ရှိမြို့နယ်များသို့ပြည်ဆွေးနေတဲ့ရွှေပြည်တန်အမြန်ရေခီးစင်များခီးစင်ပြည်ဆွေးမှုယာယီရနာတဲ့သတင်း။အစိုးရဘက်ကပိတ်ခိုင်းထားတာပါ။ပြန်ပြေးဆွေးမယ့်ရက်ကိုကြေညာပါမယ်။လလော့ဆယ်တော့ယာယီရနာထားပါတယ်လို့ရွှေပြည်တန်အမြန်ရေရင်လိုက်မှတာဝန်ရှိသူတူကပြောကြားပါရယ်။ရနားထားတဲ့ခီးစင်များမှာစစ်တွေ၊ကြောက်ဖြူ၊ရံပြေ၊ကြောက်နီမော၊တောင်ကုတ်စစ်တွေ၊ရသေးတောင်၊ဘူဒီတောင်စစ်တွေပေါတော်၊မင်းပြားနဲ့စစ်တွေမြောက်ခီးစင်များဖြစ်ကြောင်းအဆိုပါအမြင်ရင်းလိုင်းကထုတ်ပြန်ပါတယ်။ပြန်လည်ပြေးဆွေးမယ့်ရက်အားကြိုတင်အတိပေးကြေညာပေးမှာဖြစ်ကြောင်းဝယ်ယူထားတဲ့လက်မှတ်များအားငွေပြန်လည်ထုတ်ယူနိုင်ကြောင်းဝယ်ယူထားသောလက်မှတ်ဖြင့်ခီးစင်ပြန်လည်ပြေးဆွေးမယ့်ရက်တွင်လိုက်ပါမယ်ဆိုပါကဆက်သွယ်နိုင်ကြောင်းတို့ကိုရှိပြည်တဲ့အမြင်ရင်းလိုင်းမှထုတ်ပြန်ထားတယ်လို့သိရပါတယ်ရှင်။ထမန်နေဆက်မဲ့တဲ့ရင်ကတော့တိုက်ပွဲများကြောင့်နမခမ်းမျိုးရင်းဒေသခံ9ဦးထပ်မံတေဆုံးပြီးနေအိမ်များနဲ့သာသနိကအစာအုံများထိခိုက်ပျက်စီးကစစ်ဘေးရှောင်သူတသောင်းဝင်းချင်းရှိလာတဲ့တဲ့ရင်ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်ခရိုင်နမခမ်းမျိုးမှာတပ်မတော်နဲ့ TNLA တို့တိုက်ပွဲဖြစ်ပွားခဲ့မှုကြောင့်အိုးအိမ်နေရဲစွန့်ခွာစစ်ဘေးရှောင်သူတသောင်းဝင်းချင်းရှိလာပြီးဒေသခံ9ဦးထပ်မံတေဆုံးခဲ့ကနေအိမ်များမိလောင်ဆုံးရှုံးခဲ့ပြီးသာသနိကအစာအုံနဲ့အိုးအိမ်များထိခိုက်ပျက်စီးခဲ့ကြောင်းဒေသခံများရဲ့ပြောကြားချက်အရသိရပါတယ်နံခမ်းမြို့မှာနိုဝင်ဘာလ၁ရက်မှစတင်က TNLA ကစတင်ဝင်ရောက်တိုက်ခိုက်လာပြီးနိုဝင်ဘာလ၃ရက်နေ့နဲ့6:55မိနစ်တွင်နံခမ်းမန်ဝန်းကြီးကျူတဒါရှိရဲကင်းနယ်တပ်စခန်းကိုတိုက်ခိုက်ခဲ့ကနိုဝင်ဘာလ၅ရက်တွင်မြို့ရဲသို့ဝင်ရောက်လာရမှတိုက်ပွဲကြီးငယ်များစတင်ဖြစ်ပွားခဲ့ပါတယ်။နိုဝင်ဘာလ၅ရက်နေ့နဲ့ပိုင်းတွင်မြို့လယ်မှာတမရော်နှင့် TNLA တို့ပြစ်ခတ်မှုဖြစ်ပွားမှုအပြီး TNLA ကတရားရုံးရဲစခန်းနှင့်ထွေအုပ်ရုံးတို့ကိုတိုက်ခိုက်ခဲ့ကနွေမလာခုနှစ်အတွင်းမြို့ကိုအလုံးစုံသိပ်ပိုင်နိုင်ရန်စီးမြစ်တင်ခဲ့တော်လဲစခန်းတေကုံရှိတမရော်သားများနဲ့တိုက်ပွဲများဆက်လက်ဖြစ်ပွားနေကြောင်းသိရပါဗျ။အိုးအိမ်ထိခိုက်ပျက်စီးမှုများဆက်လက်ရှိနေကြောင်းနဲ့စစ်ပွဲကြောင့်အရဲသားများထိခိုက်သေးဆုံးမှုများရှိကြောင်းသိရပါဗျ။ဆက်လက်တင်ဆက်မယ့်သတင်းကတော့လောက်ကင်မြို့အဝင်ထွက်ပိတ်ထားတော်လဲမြို့ရင်းမှာပုံမှန်အတိုင်းသွာလာရောင်းဝယ်လျက်ရှိကြောင်းသိရတဲ့သတင်း။လောက်ကင်မြို့အဝင်ထွက်ကိုနိုဝင်ဘာ23ရက်မနက်ပိုင်းကစပြီးပိတ်လိုက်ပါပြီ။မြို့ပြင်လုံးဝထွက်လို့မရတော့ဘူး။ဒါပေမဲ့မြို့ရင်းမှာတော့ပုံမှန်တိုင်းသွာလာရောင်းဝယ်လို့ရနေသေးတယ်။ည6နာရီတိအင်ပြင်ထွက်လို့ရပါတယ်လို့လောက်ကင်မြို့နေသူကိုမျိုးကပြောကြားကြောင်းသိရပါတယ်။လောက်ကင်မြို့မှာပြစ်ခတ်တံများတိတ်ဆိတ်နေပြီးတက်မတော်ပြည်သူစစ်နဲ့ကိုကန့်တပ်ပေါင်းစုများကအသည့်အနေထားဖြင့်ထိတ်တဲ့ရင်ဆိုင်ထားတဲ့အခြေအနေများရှိနေက
အချိန်မီစစ်မှတ်ဖြစ်ပွားလာနိုင်ကြောင်းမြို့ကများကပြောကြားပါရယ်မြို့ရဲ့အောက်မှာတော့ကိုကက်မဟာမိတ်တပ်ပေါင်းစုကနေရာယူထားတယ်တပ်မတော်ဘက်ကလည်းအခိုင်အမာရယူထားတယ်မဟာမိတ်တွေတက်လာတာနဲ့စစ်ပွဲကြီးဆက်ဖြစ်နိုင်တယ်ပါစင်ညော်ရွာဘက်မှာတော့စစ်ဆောင်နေမရှိတော့ဘူးဟိုတနေ့ကလက်နက်ကြီးကြပြီးကလေးကအဲ့ဒီနေ့က10ဦးကျော်သေတယ်အများကြီးတန်ရာရတယ်နန့်တစ်ဘက်ကပြေးသွားတဲ့သူတွေလည်းရှိတယ်လို့လောက်ကင်ဒေသခံတူကပြောကြားကြောင်းသိရပါတယ်ရှင်နောက်ဆုံးတင်ဆက်မယ့်သတင်းကတော့မလေးရှားမှာရောဘာချန်အလုပ်လုပ်ကိုင်းတဲ့မြန်မာအလုပ်သမားတဦးကြားကြိုက်ခင်ရကတည်ဆုံတဲ့သတင်းမလေးရှားနိုင်ငံကမ်ပမီယာတူဒေသရှိရောဘာချန်အလုပ်လုပ်ကိုင်းနေတဲ့မြန်မာအလုပ်သမားတဦးဟာနှွေမာလာ၁၇ရက်နေ့ကကြားကြိုက်ခင်ရလို့တည်ဆုံခဲ့တယ်လို့မလေးရှားနိုင်ငံပိုင်သတင်းဌာနတွေကဖော်ပြထားပါတယ်အသက်၂၂နှစ်အရွယ်ရှိမြန်မာနိုင်ငံသားမောင်အာကာဆူဆူသူဟာစနေဖြစ်သူနဲ့အတူရောဘာချန်နဲ့မှအလုပ်လုပ်ကိုင်းနေစဉ်စားတပ်ကောင်ကတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သတင်းမှာဖော်ပြထားပြီးလကောင်ကိုစေယုံတို့တင်ပို့ခဲ့ပေမဲ့သွေးထွက်လုံးကတည်ဆုံခဲ့ခြင်းဖြစ်တယ်လို့ကွာမှုဆန်မျိုးရဲတပ်ဖွဲ့အကြီးအကဲစစ်ချုံဖူကထုတ်ဖော်ပြောဆိုထားတယ်လို့သတင်းများကဆိုပါတယ်။အဲ့ဒီတော့ဘာ channel မှာနွေမာလာဆေရကလည်းအစောပိုင်းအင်ဒိုနီးရှားနိုင်ငံသားတဦးကြားကြိုက်ခင်ရပြီးတည်ဆုံခဲ့သေးတယ်လို့သိရပြီးအခုလိုနှစ်ရက်ဆက်တိုက်ကြားကြိုက်ခင်ရမှုဖြစ်စဉ်ကြောင့်တော်ရန်ဒရိတ်ဆန်နဲ့အမျိုးသားရင်ကျေးမှုဌာနကထောင်ချောင်းနယ်ကင်မရာတွေတက်ဆင်စောင့်ကြည့်သွားမယ်လို့အဲ့ဒီသတင်းမှာဖော်ပြထားမှုအရသိရပါတယ်ရှင်။ကျမတို့ရှန်ကုန်မီဒီယာကရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့သတင်းဖြစ်စင်များအပါအဝင်နိုင်ငံတော်အရှိထူထားဖြစ်စင်များကိုအချိန်နဲ့တပင်းကြီးသိရှိနိုင်ရန်ထုတ်လင်းပေးလျက်ရှိပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါရဲ့ရှင်။